အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် BC Computer Online Training ရမိကျေးဇူးပါတယ်ကျွန်တော်ဒီကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Word မှာ CP ပေါင်းတစ်ခုကိုကျွန်တော်တို့စိတ်ကြိုက်ပြုလုပ်နည်းသင်ခန်းစာကိုမျှဝေပေးသွားမှာဖြစ်ပါတယ်ဒီသင်ခန်းစာကြတော့ကျွန်တော်တို့ဒီ BC ကျွန်တော်တို့ဒီ online training မှာဆိုလို့ရှိရင်သင်တန်းဗီဒီယိုတွေကတစ်ခုပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့ဒီမှာမျှဝေပေးသွားမှာဖြစ်ပါတယ်โอเคအဲ့ဒါကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာโอเคဒီသင်ခန်းစာမှာတော့ကျွန်တော်တို့ကဒီမှာ ruler bar နဲ့ပတ်သက်တဲ့အကြောင်းလေးပေါ့နော် ruler bar နဲ့ပတ်သက်တယ်ပြီးတော့ကျွန်တော်တို့ဒီဘက်ကရှိတဲ့ဒီ index အကြောင်းပေါ့ index တွေနောက်ပြီးတော့ tab တွေအကြောင်းတွေကိုသင်ကြားပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ပထမဆုံးအနေနဲ့ဒီမှာ ruler bar ပေါ့နော် ruler bar ကဘယ်ကခေါ်ထားတာလဲဆိုလို့ရှိရင်ကျွန်တော်ဒီပုံမှန်အားဖြင့်တော့စပြုခွင့်ကစားဆို ruler bar မရှိဘူးဒီတိုင်းပြောင်းဖြစ်နေတာပေါ့နော်အဲ့တော့ကျွန်တော်ဒီပုံမှာဆိုရင် view tab တွေကိုသွားလိုက်မယ် view tab တက်မှာဒီမှာ ruler ဆိုတာကိုအမှတ်ကြီးပေးထားမယ်ဆိုရင်အခုလိုမျိုးကျွန်တော်တို့ ruler bar ကပေါ်နေမှာဖြစ်ပါတယ်။ဒီမှာလည်းပဲကျွန်တော်တို့ vertical horizontal ပေါ့နော်ဘေးပင်ညာကျွန်တော်ဒီဘက်ချက်မှာလက်နဲ့ဒီ top နဲ့မှာတွေ့နေရမှာဖြစ်ပါတယ်။ဒါကြတော့ကျွန်တော်တို့က ruler bar ထားတာလို့ပေါ့နော်ဒီမှာကျွန်တော်တို့အမှတ်ကြီးဖြုတ်လိုက်မယ်ဆိုလို့ချင်းဒီ ruler bar ကပျောက်သွားမှာဖြစ်ပါ။အဲ့တော့သူ့ကိုပြန်ဖော်ခြင်းနဲ့ဆိုကျွန်တော် ruler ဆိုတဲ့နေရာမှာအမှတ်ကြီးပေးလိုက်။ဒါဆိုရင်ကျွန်တော်တို့က ruler bar ပေါ်လာမှာဖြစ်ပါတယ်။ โอเคအဲ့ဒါဆိုရင်ကျွန်တော်ဒီဘက်က home tab ကိုပြန်သွားကြနော်အဲ့တော့ဒီမှာဆိုရင်ပထမဆုံးစာရိုက်တဲ့အခါမှာကျွန်တော်တို့ပုံမှန်အားဖြင့်ဆိုလို့ရှိရင်ဒါကိုကြတော့ကျွန်တော်တို့ဘယ်လိုခေါ်လဲဆိုလို့ရှိရင် let index လို့ခေါ်တယ် let index နဲ့ဒီဟာနဲ့ကျွန်တော်တို့ကဒီဘက်မှာရှိနေတဲ့ let tab နဲ့နှစ်ခုလို့ဒီနှစ်ခုကကျွန်တော်တို့ကအတူတူပဲဖြစ်ပါတယ်သူတို့နှစ်ခုရဲ့လှုပ်ဆောင်ချက်ကအတူတူပဲပေါ့နော်ဒီဘက်ထိပ်ဆုံးမှာကျတော့ကျွန်တော်ကဒါကျတော့ right indent လို့ခေါ်တယ်ဒီပေါ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါ first line indent လို့ခေါ်တယ် first line indent ဆိုတာကလောလောဆယ်ကျွန်တော်ဒီမှာမြင်နေရတဲ့ပုံစံမျိုးဒီlet indent နဲ့ first line indent ကိုနှစ်ခုကိုသူကပေါင်းထားတယ်ဒီဘက်ထဲမှာကျတော့ကျွန်တော်တို့ကဟာလာဒီအောက်ထဲမှာတစ်ခုတည်းပဲပေါ့နော် right indent ဆိုပြီးတစ်ခုတည်းပဲရှိနေတာဖြစ်ပါတယ်ဒီနှစ်ခုအမျိုးသားရင်မတူဘူးပေါ့နော်ဒါကတော့အဆုံးကိုပြတာဖြစ်တယ်ဒီဘက်ကကျတော့ကျွန်တော်တို့ကဟာလာဘယ်ဘက်ထိပ်ကလည်းညီနေရမယ်ဒါမှမဟုတ်လို့ရှိရင် first line indent เนาะဒီစာကြောင်းကလည်းပဲကျွန်တော်ဒီနေရာပြီးတော့စမယ်ဆိုပြီးသတ်မှတ်ပေးထားတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်အပေါ်မှာကျွန်တော်တို့ပေတိုင်းရဲ့အနေအထားကိုကြည့်ကြည့်လိုက်မယ်ဒီမှာဆိုရင်တော့ကျွန်တော်တို့ကဘယ်လောက်လောက်ရှိမလဲဆို3လက်မ4လက်မကျော်ကျော်ရှိတယ်ပေါ့နော်ဒီဘေးမှာကြာတော့ဒါတော့ကိစ္စမရှိကျွန်တော်တို့အပေါ်ဆွဲလိုက်တဲ့အခါမှာထပ်ပြီးတော့ကျွန်တော်တို့ပေါ်လာလိုက်ဒီအနေအထားကလည်းကျွန်တော်တို့ကိုလိုချင်တယ်လို့ပုံစံမျိုးပေါ်မှာပုံတည်တယ်ပေါ့နော်ဒီဘက်ကကျွန်တော်တို့ကဟိုအချင်းအကျယ်ပေါ်မှာပေါ့နော်အချင်းအကျယ်ပေါ်မှာလည်းမူတည်နေတယ်ဒါပေမဲ့အပေါ်ကကျတော့ကျွန်တော်တို့ကအချင်းကျယ်နဲ့မဆိုင်ဒီပေါ်မှာရှိနေတဲ့ပမာဏဒီကျွန်တော်တို့ကအားလုံးပေါင်းဆိုလို့ရှိရင်ကျွန်တော်တို့8လက်မကွဲလောက်ရှိမှာပေါ့နော်ဒီဘက်မှာ8လက်မကွဲလောက်ရှိနိုင်တယ်ဒီပေတန်ရဲ့အနေထား8လက်မကွဲရှိတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီဘက်ထိပ်ထဲမှာ margin အနေထားရ1လက်မချန်ထားတယ်ဒီဘက်ဆုံးမှာလည်းကျွန်တော်တို့က1လက်မချန်ထားတယ်ဒီ6ခွဲရပြီးတော့ခွန်ခွဲဒီပေါ့နော်1လက်မခွဲချန်ထားတာကိုတွေ့ရလိုက်အဲ့တော့ဟိုဘက်1လက်မဒီဘက်1လက်မချန်ထားတယ်ဆိုရင်အလဲမှာဘယ်လောက်ရှိနေလဲဆိုကျွန်တော်က6လက်မခွဲရှိနေတာဖြစ်ပါတယ်ဒီမှာ1လက်မ2လက်မ3လက်မပြီးစပြီးနောက်ဆုံး 6.5 D ရှိနေတာဖြစ်တဲ့အတွက်6လက်မခွဲဆိုအတွင်း size ရှိနေမှာဖြစ်ပါတယ်ဒါအတွင်းထဲမှာစာရေးလို့ရနေတဲ့ size အကျယ်ဝန်းပေါ့နော်โอเคအဲ့ဒီကမှာကျွန်တော်တို့ကဒီလိုမျိုးသတ်မှတ်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီ tag ကိုသတ်မှတ်တယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့က index တွေကိုသတ်မှတ်ပြီးစာရေးမယ်ဆိုလို့ရှိရင်ဘယ်လိုနေရာတွေမှာအသုံးဝင်တတ်တယ်လဲဆိုရင်ဘယ်လိုဥပမာ CV ပေါင်းရေးတာမျိုးပေါ့နော် CV ပေါင်းရေးတဲ့အခါကျရင်ဒီလိုမျိုးသတ်မှတ်ပြီးရေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ရေးတဲ့စာကတန်းပြီးတော့ညီးနေမှာနော်ကိုထားခြင်းတဲ့ပုံစံမျိုးပေါ့လက်ကိုညီခြင်းလား right ကိုညီခြင်းလားဆိုတော့ဒါမှမဟုတ် center ကိုညီခြင်းလားပေါ့နော်ကိုညီခြင်းတဲ့ပုံစံမျိုးကိုအလွယ်တကူနဲ့ကျွန်တော်တို့ရေးလို့ရမှာဖြစ်ပါတယ်โอเคအဲ့ဒီအခါကျတော့ပထမဆုံးကျွန်တော်တို့ကဒီနေရာမှာဒါဆိုရင် let indent ကိုထားနော်ဒီ let tab ကိုပဲဒါမဟုတ်လို့ရှင်ကျွန်တော်ဒီနေရာမှာ let indent ကိုပဲထားတာတူတူပဲနော်ဒီနှစ်ခုကအတူတူပဲအမျိုးစားအဲ့တော့ပထမဆုံးကျွန်တော် let indent ကိုထားမယ်ဒါပုံမှန်အတိုင်းကျွန်တော်တို့ပြထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒီဘက်ကပြီးကျွန်တော်က CP ပေါင်းရေးရဲဆိုပါတော့နော်ဥပမာ CP ပေါင်းရေးမယ်ဆိုရင်ကျွန်တော်ဒီနေရာမှာပထမဆုံးကိုယ့်ရဲ့နာမည်ကိုရေးရလိုက်နေနော်နေကိုရေးပြီးတဲ့အခါကျရင်တကီနောက်တစ်ချက်တွန်းလိုက်တကီတွန်းလိုက်တဲ့အခါကျရင်ကျွန်တော်တို့ကနောက်တစ်ကြောင်းပေါ်စီခြင်းတဲ့နေရာဒီ3လက်မကိုပေါ်စီခြင်းလားဒါမှမဟုတ်နှစ်ခွဲကိုပေါ်စီခြင်းလားပေါ့နော်နှစ်ခွဲတက်မှာပြီးတော့ဒီဘက်ကိုညာဘက်ကိုသွားမယ်ပေါ့ဗျာနော်အဲ့ဒီကကျတော့ဒီဘက်မှာကျတော့ကျွန်တော်တို့ကဒါဓာတ်ပုံတွေပါတွေကဒီနေရာလေးမှာလာထည့်တတ်တယ်နော်အဲ့တော့ဓာတ်ပုံတွေပါတွေတိတိကျကျလုပ်မယ်ဆိုရင်တော့ကျွန်တော်ဒီအောက်ထက်ကိုအန်တာခောက်ပေးရမှာပေါ့အန်တာ2ချက်စာလောက်2ချက်3ချက်လောက်ဆင်းသွားမှဒါနေကျွန်တော်ဒီနေရာမှာဓာတ်ပုံထည့်ဖို့အနေထားကောင်းကောင်းလေးရလာမှာဖြစ်ပါတယ်လောလောဆယ်ကျွန်တော်ကဓာတ်ပုံတွေပါတွေမလို့နော်ဒီနေရာမှာကျွန်တော်ကစာရေးပုံရေးနည်းနဲ့ပတ်သက်ပြီးပြောမှာဖြစ်ပါတယ်အားကြောင့်မို့ကျွန်တော်ကဒီ CV ပေါင်းလုပ်သလိုမျိုးစနစ်တကျနဲ့ကျွန်တော်တို့လုပ်မပြတော့ဒီပုံစံนี้ဒါတွေကိုသတ်မှတ်ချက်တွေကိုကောင်းကောင်းနားလည်ပြီးဆိုရင်ကျွန်တော်တို့ဒါ CV ပေါင်းလဲ
အလွယ်တကူနဲ့လုပ်တတ်မှာဖြစ်ပါတယ်လွယ်တယ်ပေါ့ဗျာနော်โอเคအဲ့တော့ကျွန်တော်ကလက်တက်ကိုထားလိုက်မယ်လက်တက်ကိုဒီတိုင်းထားပြီးတော့ဘယ်နေရာစမလဲဆိုကျွန်တော်တို့က3လက်မကစခြင်းနဲ့ဆို3လက်မ2ခွဲရစခြင်းနဲ့ဆို2ခွဲပေါ့နော်ဒီမှာမောက်ကလေးနဲ့သွားပြီးနှိပ်လိုက်ရုံပဲကျွန်တော်က3လက်မကစပြီးတော့ပေါ်စေခြင်းနဲ့ဆိုရင်3ဆိုတဲ့နေရာမှာမောင်းနဲ့တစ်ချက်နှိပ်လိုက်ပြလိုက်တဲ့အခါကျရင်ကျွန်တော်ဒီပုံစံမျိုးလက်တက်ဆိုတဲ့ပုံစံမျိုးကဒီနေရာမှာလာပြီးတော့ပေါ်နေမှာဖြစ်ပါတယ်เนาะဒီမှာလဲကျွန်တော်တို့သွားပေါ်တယ်ပေါ့လက်တက်ဆိုပြီးပြဒီအဲ့တော့ကျွန်တော်တို့ဒီနေရာမှာနေလို့ရေးလိုက်နေလို့ရေးပြီးတဲ့အခါကျရင်တက်ကြီးတစ်ချက်တွန်းလိုက်နော်တက်ကြီးဒီပုံမှန်အားဖြင့်ကျွန်တော်တို့တစ်ချက်စာဒီတက်ကြီးတစ်ချက်စာဒီလောက်လေးပဲရှိရနော်ဒါပေမဲ့ကျွန်တော်ကဒီမှာတက်ကြီးတစ်ချက်တွန်းလိုက်တဲ့အခါမှာကျွန်တော်သတ်မှတ်ထားတဲ့ data တွေကိုရောက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေရာမှာမြင့်စော်လို့ရေးလိုက်နော်ပြီးရင်ကျွန်တော်တို့ enter တစ်ချက်ခေါက်လိုက် enter ခေါက်လိုက်တဲ့အခါကျရင်ကျွန်တော်ဒီဘက်ထိပ်ဆုံးကိုတွားပြီးတော့မောက်ကစာကသင်ရောက်လာမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်ကလက်တက်ကိုသတ်မှတ်ထားလို့ဖြစ်ပါတယ်ဒါလို့သူ့ကိုကျွန်တော်တို့ကပြန်ပြီးတော့ဖြုတ်ပလိုက်ခြင်းနဲ့ဆိုရင်ဒီနေရာမှာကျွန်တော်တို့မောက်ကလေးနဲ့ပြန်ထားမယ်ပြီးရင်အောက်ကိုကျွန်တော်တို့မောက်နဲ့ပြီးဆွဲချလိုက်ရအောင်ဒါဆိုကျွန်တော်တို့ပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်အဲဒါနောက်တစ်ခုကိုကျွန်တော်တို့ဆက်ပြီးကြည့်ကြအောင်နောက်တစ်ခုကကျတော့ကျွန်တော်တို့ကဒီမှာလက်တက်ပြီးသွားတဲ့အခါကျရင်စင်တာဖြစ်ပါနော်စင်တာတက်ပေါ့စင်တာတက်နဲ့ဒီလက်တက်နဲ့ကဘယ်လိုကွာတယ်လဲလို့ဆိုရင်စင်တာတက်ကကျတော့ကျွန်တော်တို့ကသတ်မှတ်ထားတဲ့ဒီရေးလိုက်တဲ့စာပေါ့နော်ဘေးဘက်ညာနှစ်ခုကိုဖြတ်သွားပြီးကျွန်တော်တို့ထားလိုက်တဲ့ဒီသတ်မှတ်ထားတဲ့နေရာပြီးတော့ဘေးဘက်ညာနှစ်ဘက်ကိုခွဲထွက်သွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ဒီနေရာမှာစင်တာကိုထားလိုက်မယ်စင်တာကိုထားပြီးတော့ဒီနေရာမှာလည်းကျွန်တော်ကနံပါတ်3မှာ3လက်မနေရာမှာထားလိုက်3လက်မနေရာမှာသတ်မှတ်လိုက်သတ်မှတ်ပြီးတဲ့အခါကျတော့သူ့ကိုကျတော့ကျွန်တော်တို့ကfather name လို့ရေးလိုက်နော် father name လို့ရေးပြီးတက်ကြီးတစ်ချက်တွန်းလိုက်တက်ကြီးတွန်းပြီးတော့ကျွန်တော်ဒီနေရာမှာအဖေနာမည်ပေါ့နော်ရေးလိုက်မယ်ပြီးရင်ကျွန်တော်တို့ enter ခေါက်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ကဒီစာကြောင်း3လုံးပေါ့ဒီစလုံး3လုံးကဒီ center တက်မှာပဲကျွန်တော်တို့ရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြတော့ center တက်ဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့က right tab ပေါ့နော် right tab ကိုဆက်ပြီးကြည့်မယ်အဲ့တော့ကျွန်တော်သူ့ကိုအောက်ထပ်ကိုဖြုတ်ချလိုက်တော့ဖြုတ်ချပြီးတဲ့အခါကျရင်ဒီပေါ်မှာကျွန်တော်တို့မောင်းနဲ့တစ်ချက်နှိပ်လိုက်မယ်တဲ့အခါကျရင်ဒီဘက်မှာကျွန်တော်တို့ center tab ဆိုပြီးပြောင်းလဲသွားတာကိုတွေ့ရမှာဖြစ်right tab ပေါ့နော် right tab ဆိုပြီးပြောင်းလဲသွားတာတွေ့ရမှာဖြစ်ပါတယ်အဲ့လိုလေးပြောင်းလဲသွားပြီဆိုရင်ကျွန်တော်ခုနတိုင်းပဲဒီနေရာမှာကျွန်တော်တို့3လက်မနေရာမှာထားလိုက်ဒါဆိုရင်တော့ကျွန်တော်ကဒီဘက်ကဒါထိတ်ဆုံးပေါ့ဗျာနော်ဒီနေရာမှာစာတက်ကြီးရောက်သွားပြီမဲ့လို့စာကျွန်တော်ဒီဘက်ထဲကိုရောက်လာမှာဖြစ်ပါတယ်လက်တက်နဲ့သူနေရာဆန့်ကျင်ပဲကျွန်တော်တို့ဖြစ်သွားတာပေါ့ right tab ဆိုတော့ပေါ့နော်အဲ့တော့ကျွန်တော်ကဒီနေရာမှာမာလာနေပေါ့နော်ပြီးရင်ကျွန်တော်တို့တက်ကြီးတစ်ချက်တွန်းလိုက်တက်ကြီးတွန်းပြီးသွားတဲ့အခါကျရင်ကျွန်တော်ဒီနေရာမှာအမေနာမည်ကိုရေးလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့အောက်ကို enter ခေါက်လိုက်အဲဆိုရင်ကျွန်တော်ကဒီနေရာမှာဒီစာကြောင်းကကြတော့ဒီမှာကျွန်တော်တို့ right တက်ကိုထားလိုက်တဲ့အတွက်ကြောင့်မလို့ right တက်ကကျွန်တော်တို့ကဒီဘက်အောက်ဆုံးမှာထားရတယ်ပေါ့နော်ဒီဘက်ထဲကိုပဲကျွန်တော်တို့ကညာဘက်ထဲကိုသူ့ရဲ့အဆုံးမှာဒီဘက်ကိုကျွန်တော်တို့မသွားတော့ဘူးအောက်ထဲကိုကျွန်တော်တို့ဒီဘက်ထဲကိုပဲပြန်ပြီးတော့လာနေတာကိုတွေ့ရမှာဖြစ်ပါတယ်အဲဒါကြတော့ကျွန်တော်တို့က right တက်ဖြစ်ပါနော်နောက်တစ်ခုကကျတော့ decimal tab ပေါ့ decimal tab ကကျတော့ကျွန်တော်တို့ကဒသမထားရတဲ့နေရာဒီသားလင်းအလဲဖို့ဒသမတက်ကိုပဲသတ်မှတ်ထားမှာဖြစ်ပြီးတော့ဒသမရဲ့ကျွန်တော်တို့ဒီပထမဆုံးကျွန်တော်56ရေးတဲ့ဆို56ကဒီဘက်ထဲမှာရှိနေမယ်ပြီးရင်ဒသမရှိပြီးဒသမရဲ့နောက်ကကိန်းဂဏန်းတွေကဘက်ကိုဆက်သွားမှာဖြစ်ပါတယ်ဒသမကိုဗဟိုပြုပြီးတော့ကျွန်တော်တို့ကသတ်မှတ်တာဖြစ်ပါတယ်အဲဒါကျွန်တော်တို့ကဒီနေရာမှာဒသမဆိုတဲ့အတိုင်းပဲသူ့ကိုလည်းကျွန်တော်တို့ကစာရေးတဲ့အခါမှာလောလောဆယ်တော့ CV Foundation ကျွန်တော်တို့စနစ်တကျမရေးတော့ဘူးပေါ့နော်ဒါကတော့ training video ဖြစ်တဲ့အတွက်အဆင်ပြေနားလည်အောင်ပဲရေးမှာဖြစ်ပါတယ်အဲတော့ကျွန်တော်ကဒီနေရာမှာ right tab ဒီအောင်နော် right tab ကိုကျွန်တော်တို့ဖြုတ်ချလိုက်မယ်ပြီးရင် decimal tab ကိုကျွန်တော်တို့ဒီနေရာမှာပြန်ပြီးနှိပ်ပေးလိုက်နော် decimal tab ကိုနှိပ်ပြီးသွားတဲ့အခါကျရင်ဒီမှာလည်း decimal tab ဆိုပြီးပြောင်းလဲသွားတာကိုတွေ့ရမှာဖြစ်ပါတယ်အဲတော့ကျွန်တော်ဒီနေရာမှာDECINA ရဲ့ decimal လို့ရေးလိုက်တဲ့အခါကျကျွန်တော်တက်ကြီးတစ်ချက်တွန်းလိုက်နော်ဒါဆိုရင်ဒီတက်ကြီးရဲ့ကာစာဒီကျွန်တော် decimal point ထားတဲ့3လက်မအောင်တက်တဲ့မှာရှိနေမှာဖြစ်ပါတယ်အဲ့တော့ကိုရေးကျင်တဲ့ဟာပေါ့နော်56ရေးလိုက်မယ်ပြီးရင်ကျွန်တော်ဒသမခံပြီးတော့ကျွန်တော်တို့ enter ခေါ်ဝါလုပ်လိုက်မယ်ပေါ့နော်ဒသမရေးလိုက်ပြီးတော့ enter ခေါ်လိုက်အဲဆိုရင်ကျွန်တော်က56.3လေးဒီ decimal point တက်တဲ့မှာဒါဒီနေရာမှာရှိပြီးတော့ဒီဘက်မှာကျွန်တော်ဆက်ပြီးတော့ရေးနေမယ်ဆိုတဲ့ decimal point ကပြောင်းလဲသွားမှာမဟုတ်ဘူး decimal point တက်တဲ့မှာပဲရှိနေမှာဖြစ်ပါတယ်โอเคအဲဆိုကျွန်တော် enter ခေါ်လိုက်မယ်ပေါ့နော်အဲဆို decimal point ကလည်းပြီးသွားခဲ့ဖြစ်ပါတယ်ပြီးသားပြီဆိုကျွန်တော်တို့သူ့ကိုပြန်ပြီးဖြုတ်ပလိုက်ဖြုတ်ပြီးသွားတဲ့အခါကျရင်နောက်တစ်ခုကိုကျွန်တော်တို့ဆက်ပြီးတော့ကြည့်ကြည့်ရအောင်ဒါကကျတော့ကျွန်တော်တို့ကတက်ဘားတက်ဖြစ်ပါတယ်ဘားတက်ဆိုတာကကျွန်တော်တို့သူ့ကိုသွားထားလိုက်တဲ့အခါကျရင်ဒီနေရာမှာကျွန်တော်တို့ကဘားကြောင်းကြီးပေါ်ပြီးတော့သူကသတ်မှတ်ပေးမှာဖြစ်ပါတယ်အဲ့တော့ဒီဘားတက်ကိုလည်းကျွန်တော်3လက်မနေရာမှာထားလိုက်မယ်ကိုထားခြင်းတဲ့နေရာထားလို့ရတယ်နော်ကျွန်တော်က3လက်မနေရာမှာထားလိုက်မယ်
မှာတစ်ချက်သွားနေလိုက်မယ်ဒါဆိုရင်ကျွန်တော်ကဒီမှာဘာကြောင့်ကြီးဒီနေရာမှာပေါ်နေလိုက်မယ်နော်အဲ့မှာဒီဘာကြောင့်ရဲ့ဒီဘက်ညာဘက် channel ကိုသွားမှာပေါ့နော်ဒီနေရာမှာကျွန်တော်ကသတ်မှတ်ထားပြီးတော့တခုခုကိုကျွန်တော်တို့ဘာပေါ့နော်ဘာတက်လို့ရေးလိုက်နော်ပြီးရင်တက်ကီးတွန်းလိုက်တက်ကီးတွန်းတဲ့အခါမှာဒါကျတော့သူကတက်ကီးတစ်ချက်စာစီပဲသွားတယ်ဒီနေရာကိုတက်မရောက်တော့နော်တက်ကီးတစ်ချက်စီသွားပြီးအခုဒါဆိုရင်ကျွန်တော်ကတက်ကီးနဲ့ဒီဘာကြောင့်နေရာတက်ဖြစ်နေတဲ့အတွက်ကာစာနဲ့သူရောနေတာဖြစ်ပါတယ်မိတ်တော့ပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာကိုရေးချင်တဲ့ကိန်းဂဏန်းတွေရေးလိုက်နော်ပြီးရင်အတားခေါက်လိုက်ဒါဆိုရင်အောက်ထပ်နောက်တစ်ချက်ထပ်ခေါက်လိုက်တဲ့အခါမှာနောက်ထပ်ဘာကြောင့်ကနောက်တစ်ချိန်ထပ်ပြီးတော့အောက်ထပ်ကိုဆင်းလာမှာဖြစ်ပါတယ်အဲ့တော့သူ့ကိုလည်းကျွန်တော်တို့မလိုအပ်တော့ဘူးဖြုတ်ချင်တယ်ဆိုရင်အောက်ထပ်ကိုပြီးဆွဲချလိုက်ပျောက်သွားမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်ဒီဘက်ကိုဆက်သွားကြည့်မယ်ဆိုရင်ဒါကကျတော့ကျွန်တော်တို့ကဟာလာ first line index ဒီအပေါ်ဟာကိုပြောတာဖြစ်ပါတယ်စာရေးတဲ့အခါမှာကျွန်တော်တို့လောလောဆယ်ဆယ်မှာ first line index ကဒီနေရာမှာထားတဲ့အတွက်ကြောင့်မလို့ဒီဘက်ထိပ်ဆုံးကမိသွားစနေတာဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်က3လက်မနေရပြီးတော့စမယ်ဒါမှမဟုတ်2လက်မနေရစမယ်ပေါ့နော်2လက်မစပြီးဒီဘက်ထဲကိုပဲကျွန်တော်တို့ကစာတွေကိုရေးသိချင်နေဆိုရင်ကျွန်တော်ဒီနေရာမှာ first line index ဒီတိုင်းလေးထားခြင်းဒါမထားဘူးဆိုရင်ကျွန်တော်ဒီပွားပြီးတော့သူ့ကိုမောင်းနဲ့ပြီးရွှေ့သွားလို့ရှင်လဲရွှေ့လို့ရတယ်နော်ဒါကျွန်တော်ကသူ့ကိုမောင်းနေတော့ပြီးမရှိတော့ဘူးဒီတိုင်းပဲကျွန်တော်တို့ဒီပုံစံလေးထားလိုက်ပြီးပါရင်2လက်မနေရစသေးခြင်းနဲ့ဆိုကျွန်တော်တို့2လက်မနေရမှာမောင်းနဲ့တစ်ချက်ပေးလိုက်ဒါဆိုလဲသူကဒီဘက်ကမီဒီနေရာကိုသူရွှေ့လာမှာဖြစ်ပါတယ်နော် first line index ကရွှေ့လာမှာဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့ဒီနေရာမှာကိုရေးခြင်းနဲ့စာပေါ့နော် PC ကွန်ပျူတာပေါ့နော်အဲ့လိုပဲရေးလိုက်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရေးခြင်းတဲ့အကြောင်းအရာဒီနေရာအမိတော့ပဲကျွန်တော်တို့စတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်အောက်ကိုအတားတစ်ချက်ခောက်လိုက်မယ်ဆိုလဲဒီနေရာအမိတော့ပဲကျွန်တော်တို့ပြန်စားလာလိုက်နှစ်လက်မနေရာအစမှာပေါ့နော်အဲ့နောက်မှာကျွန်တော်တို့က online PR online training လို့ရေးလိုက်အတားခောက်လိုက်ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာနှစ်လက်မနေရာအမိတော့ပဲပုံမှန်အားဖြင့်စနေမှာဖြစ်ပါတယ်အဲ့တော့သူ့ကိုကျွန်တော်ပုံမှန်တိုင်းပြထားခြင်းနဲ့ဆိုရင်တော့ဒီဘက်ထိပ်တုံးကျွန်တော်တို့ပေါက်လေးနဲ့ပြီးပြီးတော့ဆွဲပေးလိုက်ရမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ပုံမှန်တိုင်းနေရာတိုင်းပြန်ရသွားမှာဖြစ်ပါတယ်။နောက်တစ်ခုကကျတော့ကျွန်တော်တို့ဒီနေရာမှာဒါကျတော့ကျွန်တော်တို့က hunting index ကကျတော့ကျွန်တော်တို့အတူတူပဲဖြစ်ပါတယ်။ hunting index ဒီကျွန်တော်တို့ဒီကောင်နဲ့အတူတူပဲပေါ့နော် let index နဲ့အတူတူပဲဖြစ်ပါတယ်။အဲ့တော့သူ့ကိုကျွန်တော်တို့ကဒီနေရာမှာထားမလဲဆိုရင်ကျွန်တော်တစ်လက်မနေရာမှာထားဒီနေရာမှာထားလိုက်နော်။ဒီနေရာမှာထားလိုက်ပြီးပါလို့ရှိလို့ကျွန်တော်ဒီမှာစာပြီးရေးကြည့်လိုက်အဲ့တော့ကျွန်တော်က in DEND ပေါ့နော် ending လို့ရေးလိုက်မယ်ပြီးတဲ့အခါကျရင်တက်ကီးတစ်ချက်တွန်းလိုက်တက်ကီးတစ်ချက်တွန်းလိုက်တဲ့အခါကျရင်ဒါတက်ကီးတစ်ချက်စာမဟုတ်ဘဲနဲ့ကျွန်တော်ဒီနေရာအမိတော့သွားမှာဖြစ်ပါတယ်သူကလည်းကျွန်တော်တို့က let index ပုံစံမျိုးပေါ့နော်ပထမဆုံး let ပုံစံမျိုးဒီနေရာအမိတော့သတ်မှတ်ပြီးတော့သူကတစ်ဖက်ကိုကျွန်တော်တို့သွားပြီးမှာဖြစ်ပါတယ်ကိုရေးဒါကဒီနေရာမှာတစ်ခုခုရေးလိုက်မယ်ပေါ့ဗျာနော်EST less လို့ရေးလိုက်ပြီး enter ခေါက်လိုက်ဒါဆိုကျွန်တော်ကဒီနေရာမှာသတ်မှတ်ထားမယ်ဆိုပထမဆုံးကျွန်တော်က first line index ကဒီနေရာမှာရှိနေတဲ့အတွက် first line index ကစမယ် let index ဒီကျွန်တော်ကဒီနေရာပြီးတော့စပြီးတော့ဒီဘက် channel ကိုဆက်သွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ဒီနေရာမှာသွားထားတဲ့ let နဲ့အတူတူပဲဖြစ်ပါတယ်နော် let နဲ့အတူတူပဲ let index နဲ့ကျွန်တော်တို့ကအတူတူပဲဖြစ်ပါတယ်ဒီကောင်နဲ့ပေါ့နော်ဒါ let index ဒါမှမဟုတ်လို့ရှိရင် let သုံးဖို့လို့ချင်းကျွန်တော်တို့က hunting index ဆိုပြီးhunting index ဆိုပြီးတော့သုံးမျိုးခေါ်လို့ရမှာဖြစ်ပါတယ်နော် hunting index လည်းကျွန်တော်တို့ဒါနဲ့ပုံစံမျိုးစုံအမျိုးအစားအတူတူပဲလုံးဆောင်ချက်ချင်းအတူတူပဲဖြစ်ပါတယ်အဲ့သုံးမျိုးပေါ့နော်အဲ့သုံးခုအတူတူပဲဖြစ်ပါတယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုမှာတော့ဒါအပိုင်း1သင်ခန်းစာအနေနဲ့ရက်လိုက်မှာဖြစ်ပါတယ်နောက်ဗီဒီယိုတွေကြာရင်တော့ကျွန်တော်ဒီဘက်က paragraph group ထဲမှာရှိနေတဲ့ရောဒီနေရာမှာဆိုရင် paragraph dialog box launcher ပေါ့နော် index and spacing ဆိုတဲ့အပိုင်းနေအဲ့တဲ့မှာကျွန်တော်တို့က tab တို့ဒီမှာ set တော့ပေါ့ဒါတော့ထားပါအောင်နော် tab နဲ့ပတ်သက်တဲ့ဒီလို dialog box လေးတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုနောက်ဒီတရားအကြောင်းအရာတွေကိုနောက်သင်ခန်းစာမှာကျွန်တော်ဆက်လက်ပြီးသင်ကြားပေးသွားမှာဖြစ်ပါတယ်โอเคအားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါခင်ဗျာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်ဒီနိုင်ဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းတွေကိုလည်းနှိပ်ပြသွားကြပါဦးခင်ဗျာကျွန်တော် BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832121ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မီတစ်စင်လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာFacebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC Computer Online Training ဆိုတဲ့ page အမီတစ်စင်လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye